မိသားစုများအားလုံးမင်္ဂလာပါ။အားလုံးကိုယေရှုနာမ၌နှုတ်ခွန်းဆက်သားလိုက်ပါရစေ။မြန်မာပြည်မှာရှိတဲ့ယုံကြည်သူမိသားစုနဲ့ကမ္ဘာတစ်ဝှမ်းမှာရှိကြတဲ့ယုံကြည်သူမိသားစုများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါရစေ။အားလုံးနေကောင်းချမ်းသာမယ်လို့ယုံကြည်ပါရစေ။ဒီနေ့နှုတ်ပတ်တော်ရဲ့ခေါင်းစဉ်ကတော့ဖခင်ကိုယ်တိုင် prophet ပြုတဲ့သင်ရဲ့ဖြစ်ခြင်းပြန်ပြောပါမယ်။ဖခင်ကိုယ်တိုင် prophet ပြုတဲ့သင်ရဲ့ဖြစ်ခြင်း prophet ပြုခြင်းလို့ပြောမယ်ဆိုရင် prophet ပြုတဲ့သူရှိတယ်။ prophet ပြုခံရတဲ့သူရှိပါတယ်။ prophet ပြုခြင်းဆိုတာဖခင်စီကလာတဲ့သတင်းစကားကိုကြားရပြီးလူတွေစီမှာပြန်ပြီးတော့ပြန်ပြောခြင်းဒီပြန်လှုပ်ဆောင်ခြင်းအနာကနဲ့သက်ဆိုင်တဲ့အရာတွေဖြစ်ကောင်းဖြစ်မယ်သို့မဟုတ်ဖခင်လှုပ်ဆောင်ခိုင်းတဲ့အရာတွေလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ဆိုတော့နောက်တစ်ခုကဖခင်ကိုယ်တိုင်လိုက်ကကျွန်တော်တို့ယုံကြည်သူတယောက်စတန်းကို prophet ပြုဖို့ရအလိုရှိတဲ့ဖခင်လည်းဖြစ်ပါတယ်လူမျိုးတကာတို့ပေါ်သူငါရဲ့ဝိညာဉ်တော်ကိုငါသွန်းလောင်းမယ်လို့နှုတ်ကပတ်တော်ထဲမှာဖော်ပြထားပါတယ်လူမျိုးတကာတို့အပေါ်သို့လို့ပြောထားတဲ့အတွက်ကြောင့်သင်ကဘယ်လူမျိုးပဲဖြစ်နေပါစေဘယ်နိုင်ငံမှာပဲရှိနေပါစေဆင်းရဲခြင်းချမ်းသာခြင်းအဆင့်တန်းခြင်းဘလို့ပဲကွဲကွာနေပါစေလူမျိုးတကာတို့အပေါ်သို့ဆိုတဲ့အတွက်ကြောင့်မလို့ယုံကြည်သူဖြစ်လာပြီဆိုရင်ဖခင်ရဲ့ဝိညာဉ်တော်ကိုအဲ့ဒီယုံကြည်သူပေါ်မှာအရှိန်အဟုန်နဲ့သွန်းလောင်းကျင်တဲ့ဖရားဖြစ်ပါတယ်။အဲ့ဒီအပြင်ကိုသင်တို့ရဲ့သားသမီးတွေကတဲ့ prophet ညာနဲ့ဟောပြောကြရမယ်တဲ့။သင်တို့ရဲ့သားသမီးတွေကလို့ပြောတဲ့အတွက်ကြောင့်တချို့တွေကဘာပြောတတ်လဲဆိုတော့ကျွန်မကအသက်ကြီးနေပြီဘလို့လို့ဖရားကဝိညာဉ်တော်သုံးလောင်းမလဲ prophet ပြုခြင်းနေဘလို့ဖြစ်နိုင်မှာလဲကျွန်မပြောပြရစီသင်မှာမိဘရှိတယ်ဆိုရင်သင်ကသင်ရဲ့မိဘအတွက်ကသားသမီးပဲဖြစ်တယ်ဆိုတော့တချိန်ကသင်ကသားသမီးဖြစ်ခဲ့တယ်အခုသင်မှာသားသမီးရှိတယ်ဆိုရင်လည်းဆက်ပြီးတော့သင်သားသမီးတွေကတချိန်ကျရင်မိဘနေရာကိုပြန်ရောက်လာမှာဖြစ်တယ်ဆိုတော့ဖခင်ကလူတိုင်းအပေါ်မှာသူ့ရဲ့ prophet ပြုခြင်းနဲ့ကောင်းချီးမင်္ဂလာအဲ့ဒီဘိတ်သိက်ကိုပေးခြင်းနဲ့ဖခင်ဖြစ်တယ်ဒါပေမဲ့နှုတ်ကပတ်တော်ထဲမှာရေးထားတဲ့အတိုင်းပဲကျွန်တော်တို့ပြန်ကြည့်တဲ့အခါမှာလူတိုင်းက prophet ဆုယေရှုကိုခံရသလားဆိုတော့မခံရဘူးဖယားကလူမျိုးတကာတို့အပေါ်သို့သုံးလောင်းမယ်လို့ပြောပြီးတော့တချို့သောသူတွေအနှဲငယ်လောက်ကပဲ prophet ဆုယေရှုကိုယရှိကြပြီး prophet ပြုခြင်းတွေကိုယရှိနိုင်ကြပြီးတော့အများစုကဘာကြောင့်မယနိုင်ကြတာလဲနောက်တစ်ခုကဝိညာဉ်ဆုယေရှုထဲမှာ prophet ဆုယေရှုကိုအလွန်လိုချင်တဲ့စိတ်ဆန္ဒရှိပါဖယားပြီးတဲ့ဝိညာဉ်ဆုယေရှုတိုင်းကတော့အရန်ကောင်းပါတယ်ဒါပေမဲ့prophet ဆုယေရှုကိုဘာကြောင့်အခြားသောဆုယေရှုတွေထက်အလွန်လိုချင်တဲ့စိတ်ဆန္ဒရှိစေခိုင်းတာလဲကျွန်မနမူနာပေးပါရစေကျွန်မရဲ့အရှိမစပွဲတစ်ခုရှိတယ်ဆိုပါစို့အဲ့ဒီစပွဲမှာကျွန်မပစ္စည်းတွေကိုတင်ထားမယ်ဒါနဲ့ကျွန်မကပြောမယ်ကျွန်မရှိမှာရှိတဲ့စပွဲပေါ်ကပစ္စည်းတိုင်းကအရန်ကောင်းတယ်ဒါပေမဲ့ကျွန်မရဲ့လက်ရာဘက်မှာရှိတဲ့ပစ္စည်းကိုတော့တာရစ်လိုချင်တဲ့စိတ်ဆန္ဒရှိပါဆိုရင်ကျင်းသေးပဲအဲ့ဒီလက်ရာဘက်မှာရှိတဲ့ပစ္စည်းကသင်တို့ကတကယ်ပဲအရေးကြီးတဲ့ပစ္စည်းဖြစ်နေလို့ပဲတခြားဟာတွေကအရေးမကြီးလားမဟုတ်အရန်အရေးကြီးပါတယ်ဘာကြောင့်တာရွေးလိုချင်လဲဆိုတော့သင်အသက်တာမှာတာရွေးတိဆောက်ခြင်းနဲ့ကောင်းချီးမင်္ဂလာဖြစ်ပေါ်ရန်အတွက်တကယ်ပဲအရန်အရေးကြီးတဲ့အတွက်ကြောင့်မလို့ prophet ဆုယေရှုကိုတာရွေးလိုချင်တဲ့စိတ်ဆန္ဒရှိပါအလွန်လိုချင်တဲ့စိတ်ဆန္ဒရှိပါဆိုပြီးနှုတ်ကပတ်တော်မှာဖော်ပြထားတာဖြစ်ပါတယ် prophet ဆုယေရှုကဘာနဲ့တူလဲဆိုရင်ကျွန်မဥပမာထပ်ပေးပါမယ် prophet ဆုယေရှုကသော့နဲ့တူပါတယ်သော့ဆိုတာအခန်းတစ်ခုရဲ့တကားကိုလော့ကျနေတဲ့အခန်းတစ်ခုရဲ့တကားကိုဖွင့်ပွရန်အတွက်သော့လိုအပ်ပါတယ်။ဒီသော့မရှိဘဲနဲ့သင်ကအခန်းထဲကိုဝင်ဖို့ရန်အတွက်အခက်ခဲရှိပါတယ်။ဒါကဘာကိုပြောချင်လဲဆိုတော့ဖခင်ရဲ့အသစ်ပြုပြင်ခြင်းထဲမှာသင်မသိနိုင်တဲ့နှက်နဲတဲ့ပိတ်ထားတဲ့အရာတွေရှိတယ်။သင်နားမလည်နိုင်ဘူး။လူမျက်စိဖြင့်မမြင်နားဖြင့်မကြားရ။သင်မသိနိုင်တဲ့အရာတွေပိတ်ထားတဲ့အရာတွေရှိတယ်။ဆိုအဲ့ဒီအရာတွေကိုသင်က prophet ပြုခြင်းဆိုတဲ့အရာနဲ့ prophet ပြုခြင်းဆိုတဲ့တော့နဲ့အဲ့ဒီအခန်းတကားကိုဖွင့်တဲ့အခါမှသာလေဒီအခန်းထဲမှာဘယ်အရာတွေရှိလဲဆိုတဲ့အရာကိုသင်ကသိနိုင်မယ် prophet ဆုယေရှုကဘာနဲ့တူလဲဆိုတော့တော့နဲ့တူတယ်ပိတ်ထားတဲ့အရာတွေဖခင်ရဲ့အသစ်ပြုပြင်ခြင်းနဲ့ကပိတ်ထားတဲ့အရာတွေကိုဖွင့်ပေးလိုက်ခြင်းနဲ့လည်းတူပါတယ်ဒီထဲမှာကျွန်မပြောတဲ့ထဲမှာဖခင်ရဲ့အသစ်ပြုပြင်ခြင်းတဲမှာလို့ပြောတဲ့အတွက်ကြောင့်မလို့သင်ရဲ့ဖြစ်ချင်းကိုသင်သိဖို့ရန်အတွက်ဖခင်ရဲ့အသစ်ပြုပြင်ခြင်းကိုသင်နားလည်ဖို့ရန်အတွက်အရင်ရေးကြည့်ပါတယ်။ဒါကြောင့်နှုတ်ကပတ်တော်တစ်ချက်မှာဗာရီတာလဲဆိုတော့ကောရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး9ငယ်18မှာဆိုရင်ဒီချမ်းပိုက်ကကျွန်တော်တို့ငယ်စဉ်တောင်ချီကလေးဘွားတွေကရထားတဲ့ချမ်းပိုက်ဖြစ်တယ်။ကျွန်မပြောပြချင်ပါတယ်။လူမီဒီကောင်ခရစ်တော်၌ရှိလျင်အသစ်ပြုပြင်သောတတော်ဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပါဒီချမ်းပိုက်လေးထဲမှာစာကြောင်းနှစ်ကြောင်းပဲရှိပါတယ်ပထမတစ်ကြောင်းကလူမီဒီကာခရစ်တော်၌ရှိမယ်ဆိုရင်အသစ်ပြုပြင်သတ္တဝါဖြစ်တယ်နောက်တစ်ကြောင်းကဟောင်းသောအရာတွေကတဲ့ပြောင်းလဲပြီးတော့ခတ်သိမ်းသောအရာကအသစ်ဖြစ်ချတယ်
စာကြောင်းလေးကတော့နှစ်ချောင်းပါပဲဒါပေမဲ့ယုံကြည်သူအသက်တာမှာကျမတို့ငယ်စဉ်တည်းကနှုတ်တိုက်ကရွတ်ဆိုပြီးတော့ဒီချမ်းပိုက်လေးကိုသိနေပြီမဲ့အဲ့ဒီချမ်းပိုက်လေးရဲ့အနစ်အရသာကိုတိချာမသိဘူးဆိုရင်ဘုရားကျမတို့ကိုဘာပြောစီချင်လဲကျမတို့ကဘယ်သူဖြစ်လဲဆိုတဲ့အရာကိုသိရှိနိုင်မှာမဟုတ်ပါဘူးဆိုတော့ဒီချမ်းပိုက်ထဲကနေပြီးတော့ကျမတို့အတွက်နှုတ်ပတ်တော်ဘုရားစကားပြောမဲ့အချက်၃ချက်ကိုပထမဦးဆုံးအရင်ဝင်မြချင်ပါတယ်ပထမတစ်ချက်ကဘာလဲဆိုတော့အသစ်ပြုပြင်သောပြန်ပြောပါမယ်ပထမတစ်ချက်ကအသစ်ပြုပြင်သော English မှာဆိုရင် new creation လို့ရေးထားပါတယ်အဲ့ new creation ဆိုတဲ့စကားလုံးက creation အသစ်ဖန်ဆင်းခြင်းပေါ့ new creation ဖခင်ရဲ့အသစ်ဖန်ဆင်းခြင်းအဲ့ဒီအသစ်ဖန်ဆင်းခြင်းထဲမှာ new ဆိုတဲ့အတိတ်ပဲ new ဆိုတဲ့စကားလုံးသူ့ရဲ့ original language ကမူရင်း original language ကဘယ်ကနေလာလဲဆိုတော့ Greek ကနေလာပါတယ်သူ့မူရင်းအတိတ်ဘက်ကဘလို့လဲဆိုတော့ဘလို့စကားလုံးသုံးထားလဲဆိုတော့အဲ new ဆိုတဲ့စကားလုံးက kairos ဖြစ်ပါတယ် kairos မဟုတ်ဘူးเนาะ kairos ကတော့ k a i r o s kairos ကဖခင်ရဲ့အချင်းကာလကိုပြောခြင်းဖြစ်တယ်အခုက kairos k a i n o s kairos ဖြစ်တယ် kairos ကဘာအတိတ်ပဲလဲဆိုတော့သူက a new type a new variety of creation သူ့ရဲ့အတိတ်ဘက်ကဆိုတော့ a new type ဆိုတဲ့အရာကပုံတန်တက်လုံးဝကိုအရင်တော့ကပုံစံနဲ့မတူတဲ့အသစ်ပုံတန်း new ဆိုတဲ့အရာကတခါမှမဖြစ်သေးတဲ့အရာကိုမှ new လို့ခေါ်ပါတယ်။ဘုရားကကျမတို့ကိုဖန်ဆင်းတဲ့အခါမှာသူက repel လို့ပြီးဖန်ဆင်းတာမဟုတ် repel ဆိုတဲ့အရာကပြန်ပြီးတော့ပြုပြင်တယ်။အရင်ကအေဒင်ဥယျာဉ်ထဲမှာကြဆင်းသွားတဲ့လူအချင်းတွေကနေဘုရားကပြန်ပြုပြင်ပြီးတော့သင်ရဲ့ life ကိုငကိုနေရာဖြစ်တဲ့အရင်ဥယျာဉ်ထဲမှာပြန်ထားတဲ့ပုံစံလောက်ပဲမဟုတ်ပါဘူး။အဲ့ဒီလိုသာဖခင်ကဖန်ဆင်းခဲ့မယ်ဆိုရင်ကျမတို့ကယခုချိန်ထိအရင်ဥယျာဉ်ထဲမှာပဲပြန်ရောက်ရှိမှာဖြစ်တယ်။ဖခင်ကအဲ့လိုသင်ကိုဖန်ဆင်းခဲ့တာမဟုတ်ကျမတို့ကိုဖန်ဆင်းခဲ့တာမဟုတ်။နောက်တစ်ခုကကြတော့ဘာလဲဆိုတော့ဒီ recycle life နေနဲ့လေဖခင်ကဖန်ဆင်းတာမဟုတ်ဘူး။တချို့ကတော့ငါရဲ့ဘဝအတ္တတာကကြဆင်းသွားတယ်လူကကြဆင်းသွားတဲ့အတွက်ကြောင့်မလို့ဖခင်ကပြန်ပြီးတော့နေရာတခြားပြန်ထားလိုက်တယ်လို့ပဲရှိတယ်။တကယ်တည်းကမူရင်းမှာ kindness ရဲ့အတိတ်ပဲက a new type လုံးဝကို new type ပုံစံအသစ် a new variety of creation ဖန်ဆင်းခြင်းနဲ့မှာတခါမှအရင်ပုံစံနဲ့မတူတဲ့အသစ်ဖန်ဆင်းခြင်းနဲ့တင့်ကိုပြုလုပ်ခဲ့တာဖြစ်တယ်။ဆိုတော့ကျမတို့ဘုရားအသက်တာမှာဖခင်ကအရင်ပုံစံနဲ့ပဲတင့်ကိုပြန်ပြီးတော့တည်ရှိပြီးတက်မှတ်စေတယ်ဆိုရင်တင်က recycle life ပဲဖြစ်မယ်။ recycle life ဆိုရင်တင့်ရဲ့အသက်တာကဥယျာဉ်ထဲပဲပြန်ရောက်ရှိမှာဖြစ်တယ်။ဒါပေမဲ့ဖခင်ကတင့်ကိုပထမအာရန်ရဲ့ကြဆင်းခြင်းကနေပြီးတော့ဒုတိယအာရန်ထဲမှာပြန်ပြီးတော့ပြုပြင်နေတာတော့ပဲမဟုတ်ပဲနဲ့အသစ်ကိုတင့်ကိုပြန်ဖြစ်စေတာဖြစ်တယ်။ဆိုတော့အဲ့ဒီအစ်စ်ကိုဖြစ်စေတဲ့အတွက်ကြောင့်သူကဥယျာဉ်ထဲကိုတင့်ကိုပြန်မခေါ်တော့ဘဲနဲ့ဘယ်ကိုခေါ်သွားလဲဆိုတော့သူ့ရဲ့ဖခင်ရဲ့ပြင်တော်ခြေရင်းကိုခေါ်သွားပါတယ်။ကျမတို့ကိုဥယျာဉ်ထဲပြန်ထည့်တဲ့ဖခင်မဟုတ်ဘူး။ကျမတို့ကိုပြင်တော်ခြေရင်းထိခေါ်သွားတဲ့ဖခင်ဖြစ်တယ်။ပြင်တော်ခြေရင်းထိခေါ်သွားတဲ့ဖခင်ကဘာအဖြစ်တင့်ကိုပြင်တော်ခြေရင်းထိခေါ်သွားလဲဆိုတော့သူ့ရဲ့သားသမီးဖြစ်ခြင်းကျမတို့ကသားသမီးဖြစ်ရသောအခွင့်ကိုရရှိတယ်။အခွင့်လို့ပြောတဲ့အတွက်ကြောင့်မလို့ကျမတို့က adopt လို့ခေါ်တဲ့မွေးစားခြင်းအမွေစားအမွေပိုင်ဖြစ်မွေးစားခြင်းကိုခံရတဲ့သူတွေဖြစ်တယ်။ဟုတ်ပြီနော်ပထမ check ကအသစ်ပြုပြင်တော့ဖခင်ကတင့်ကိုဖန်ဆင်းခြင်းနဲ့မှအဟောင်းကိုပြုပြင်တဲ့ဖန်ဆင်းခြင်းမျိုးမဟုတ်ဘူး brand new အသစ်ချက်ချိုးတစ်ခါမှမဖန်ဆင်းရသေးတဲ့ပုံတန်းအသစ်နဲ့တင့်ကိုဖန်ဆင်းတာဖြစ်တယ်။အာရန်ပထမအာရန်ရဲ့အချင်းတွေကနေဖန်ဆင်းတာမဟုတ်ဘဲနဲ့ခရစ်တော်ထဲကနေအသစ်တင့်ကိုပြုပြင်ဖန်ဆင်းခြင်းဖြစ်ပါတယ်။ဒုတိယချက်ကပါလဲဆိုတော့ဟောင်းသောအရာတို့ဒီပြောင်းလဲ၍တဲ့ English မှာဆိုရင် all things are passed away ဟောင်းတွေကတဲ့ရွေ့သွားတယ်တဲ့အဲ့ all ဆိုတဲ့စကားလုံးကသူ့ရဲ့ original language ဖြစ်တဲ့ Greek မှာဘယ်လိုရေးထားလဲဆိုတော့ archaos လို့ခေါ်တယ်သူရဲ့အဓိပ္ပာယ်က archaos English မှာဆိုရင်တော့ archaos လို့ခေါ်တယ် archaos ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့သူရဲ့အဓိပ္ပာယ်ကပထမဖန်ဆင်းထားတယ်တဲ့ပုံပန်းတံကားတဲ့လုံးဝကိုပျက်စီးသွားတယ်တဲ့ the original form is gone လုံးဝကိုမရှိတော့ဘူး gone ဆိုပထမဖန်ဆင်းထားတဲ့ပုံပန်းတံကားလုံးဝမရှိတော့ဘူးပျက်စီးသွားတယ်အဲ့ဒါကျွန်မပြောပြစီပထမတစ်ချက်ကတင့်ကိုအသစ်ပြုပြင်တဲ့အခါမှာခရစ်တော်ထဲမှာတင့်ကိုအသစ်ပြုပြင်တဲ့အသစ်ဖန်ဆင်းတယ်ဒါဆိုတင့်ရဲ့အနောက်ကိုပြန်ကြည့်လိုက်တဲ့အခါမှာတင့်ရဲ့ the original form ဖြစ်တဲ့အရင်ဖန်ဆင်းခဲ့တဲ့ပထမအာရန်ထဲကနေဖန်ဆင်းတဲ့အရာကအဲ့ဒါကပျက်စီးသွားတယ်လုံးဝကိုမရှိဘူး
လုံးဝကိုမရှိတော့ဘူးအစနာကိုမရှိတော့ဘူးလုံးဝကိုပျက်စီးသွားတယ်ဆိုရဲအရာဖြစ်တယ်သင်ဟာခရစ်တော်ထဲမှာအသစ်ပြုပြင်ခြင်းကိုခံရတဲ့သူဖြစ်တယ်တစ်ဖက်မှာလည်းသင်ရဲ့အတိတ်သင်ရဲ့ဒီ original form ဖြစ်တဲ့ငကိုမူလဖန်ဆင်းခဲ့တဲ့ archaeos ကလုံးဝမရှိတော့ဘူးဖရားထဲမှာသင်ကအသစ်ဖြစ်တည်နေတယ်ဟုတ်ပြီနော်အဲ့ထိရမယ်နော်ပထမတစ်ခုကအသစ်ပြုပြင်တဲ့သူဖြစ်တယ်ဒုတိယချက်ကပါလဲဆိုတော့ဟောင်းတဲ့အရာတွေကလုံးဝမရှိဘူးတတိယချက်ကပါလဲဆိုတော့ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီခတ်သိမ်းသောလို့ပြောတဲ့အတွက်ကြောင့်မလို့တဝက်ပဲအသစ်ဖြစ်တာမဟုတ်ဘူးခတ်သိမ်းသောလို့ပြောတဲ့အတွက်ကြောင့်သုံးပုံတစ်ပုံလောက်ပဲသင်ကပြန်ကောင်းတယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးခတ်သိမ်းသောဆိုတင်းရဲ့ချစ်ချင်းအားလုံးထဲမှာအဲ့ဒီခတ်သိမ်းတော့ဆိုရဲအရာတွေထဲမှာအစ်စ်ဖြစ်ကြပြီတဲ့အဲ့ဖြစ်ကြပြီဆိုရဲစကားလုံးမှာအင်္ဂလိပ်မှာဆိုရင် the new has come အစ်စ်ကရောက်လာတယ်တဲ့အဲ့ဒီ has come ဆိုရဲစကားလုံးကိုဒီ original language ဖြစ်တဲ့ greek မှာဘယ်လိုရေးထားလဲဆိုတော့ genomine လို့ရေးထားတယ် genomine ဆိုရဲအတိပ္ပယ်ကဘာလဲဆိုတော့အင်္ဂလိပ်မှာဘယ်လိုရေးထားလဲဆိုတော့To arise or appear on the stage of human history. To arise or appear. ပေါ်ထွက်လာတဲ့ On the stage. စင်မြင့်ထပ်ပေါ်သို့ပေါ်ထွက်လာတဲ့ Of human history. လူရဲ့သမိုင်းတစ်လျှောက်လုံးမှာတခါမှမဖြစ်ခဲ့ဘူးတဲ့ပုံစံကလူရဲ့သမိုင်းမှာဒီဖရာရဲ့ဖန်ဆင်းခြင်းအသိပြုပြင်ခြင်းက to arise or appear ပေါ်ထွက်လာတဲ့စင်မြက်ထက်ကိုပေါ်ထွက်လာတဲ့ဆိုတဲ့အရာကလူတိုင်းကမြင်ရတယ်လူတိုင်းကတွေ့ရှိရတယ်လူသားအားလုံးရဲ့အရှိမပေါ်ထွက်လာတဲ့ဆိုတဲ့အရာတစ်ခုလည်းဖြစ်တယ်ဆိုတော့ဒါကိုကြည့်ခြင်းအပြင်သင်ကခရစ်တော်ထဲမှာအသိဖြစ်လာတဲ့အခါမှာသင်ကအရင်အတိတ်အချိန်တွေလို့မဟုတ်တော့ဘူးအားလုံးကသင်ရဲ့ဖြစ်ခြင်းတွေကပေါ်ထွက်လာတယ်ဒါဆိုကျွန်မပြောပြစီဘာကပေါ်ထွက်လာလဲဆိုတော့အဲ့ဒီ new character လို့ခေါ်တဲ့အရင်အချိန်တွေနဲ့မတူတော့တဲ့အသစ်သောဇာတ်လက္ခဏာကပေါ်ထွက်လာတယ်။လူသစ်ရဲ့ဇာတ်လက္ခဏာကပေါ်ထွက်လာတယ်။ဒါဆိုရင်လူဟောင်းရဲ့ဇာတ်လက္ခဏာနဲ့လူသစ်ရဲ့ဇာတ်လက္ခဏာဒီနှမျိုးကိုနှုတ်ဘတ်တော်ထဲမှာအတိအကျဖော်ပြထားတာရှိရယ် Corinthian Aura စာပထမဆုံးခန်းကြီး3ငယ်နဲ့မှာဘလို့ရေးထားလဲဆိုတဲ့အရာကိုခဏလောက်ဖတ်ပြချင်ပါတယ်။ယခုတိုင်အောင်သင်တို့သည်ခဲပွဲစောင်းပွဲကိုမကြည်နိုင်သောကြောင့်ငါမကြွရ။နို့ကိုသာတိုက်ရ၏။ယခုပင်လည်းသင်တို့သည်မကြည်နိုင်သည်။ယခုပင်လည်းဇာတိပဂတိလူဖြစ်ချသည်။ဒီနှုတ်ခွတ်တော်ထဲမှာကြည်တဲ့အခါမှာအစာနှမျိုးကိုတွေ့ရပါတယ်။ကြည်ခဲတဲ့အစာကိုစားနိုင်တဲ့အရွယ်နဲ့ကြည်ခဲတဲ့အစာကိုမစားနိုင်တဲ့တနည်းအားဖြင့်နို့ကိုသာသုံးဆောင်ရတဲ့အရွယ်။ပြီးတော့ဒီနှုတ်ခွတ်တော်မှာထက်ကြည့်တဲ့အခါမှာရှင်ပေါလူကသူတို့ကိုဒီကြည်ခဲတဲ့အစာကိုမကျွေးခြင်းလို့မဟုတ်ဘူးပြဿနာကဘာလဲဆိုတော့သူတို့ကမစားနိုင်တာရှင်ဘောလူကမကျွေးခြင်းလို့မဟုတ်ဘူးသူတို့ကမစားနိုင်တာစားမဲ့အရွယ်ကကြည်ခဲတဲ့အစာကိုစားရမဲ့အရွယ်ဒါပေမဲ့မစားနိုင်သေးဘူးနှုတ်ကိုသာတိုက်ရတဲ့အရွယ်နှုတ်ကိုသာလည်းသုံးဆောင်ရတဲ့အရွယ်ပဲရှိတယ်ဘာကြောင့်လဲဆိုတော့ဒီညာကဘာကိုပြောခြင်းလဲဆိုတော့ဝိညာဉ်အသက်တာမှာနို့ကိုသာသုံးဆောင်တဲ့အရွယ်ဆိုတဲ့အရာကဇာတိပဂတိလူဇာတိပဂတိအတ္တာဇာတိပဂတိပုံမှာယက်တည်ထားတယ်တနည်းအားဖြင့် I me my mind အတ္တာဖြစ်တယ်ဒါငါအတွက်ဒါငါဥစ္စာငါကိုလာမထီနိုင်ငါကိုလာမပြောနဲ့ငါကိုထီနှောင်းမီးပွင့်မယ်ဆိုတော့ self center ကိုထားတဲ့ဇာတိလူအတ္တာဖြစ်တယ်ဖယားကဇာတိလူအတ္တာကိုသွားစေချင်တာမဟုတ်ဘဲနဲ့ဝိညာဉ်လူအတ္တာကိုသွားစေချင်တာဖြစ်တယ်အဲ့ဒီဇာတိလူအတ္တာအဲ့ဒီလူဆိုရဲအမန်ဆိုရဲစကလုံးကိုဒီ Greek မှာဘယ်လိုရေးထားလဲဆိုတော့ anthropos လို့ခေါ်တယ် anthropos ရဲ့အဓိပ္ပာယ်က you're acting like human မင်းကတဲ့လူသားတစ်ယောက်လိုပြုမှုနေထိုင်နေတယ်ပြုမှုလှုပ်ဆောင်နေတယ်တချို့ကစဉ်းစားတယ်လူသားတစ်ယောက်လိုပြုမှုနေထိုင်တယ်လူသားတစ်ယောက်လိုလှုပ်ဆောင်နေဆိုတော့ငါကလူလေလူမဟုတ်လို့ငါကလူလေတရိတ်ဆန်လိုများပြုတ်မှုနေထိုင်ရမှာလားဒီနှုတ်ကွက်တော်ကဘာကိုပြောတာလဲဆိုတော့ဒီအရာကဘာကိုပြောချင်လဲဆိုတော့လူထဲမှာဖြစ်တဲ့လူတယောက်ပုံစံကိုမင်းကအသက်ရှင်စေချင်တာမဟုတ်ဘူးမင်းကိုဆိုတော့အဲ့ဒါကဒီနှုတ်ကွက်တော်ကိုချိတဲ့အခါမှာနောက်တစ်ခုဘာထပ်တွေ့ရလဲဆိုတော့သူကလူထဲမှာဖြစ်တဲ့လူတယောက်ကဲ့သို့အသက်ရှင်စေချင်တာမဟုတ်ဘူးသူကဘလို့အသက်ရှင်စေချင်လဲဆိုတော့ဝိညာဉ်သဘောမျိုးဝိညာဉ်အသက်ရှင်ခြင်းနဲ့အသက်ရှင်စေခြင်းကလူတိုင်းလုပ်တဲ့အတိုင်းသင်မလုပ်ပါနဲ့ပြောချင်တာကဥပမာသင်က Facebook ပေါ်မှာရေးလိုက်လို့ဒ
ဒီဇုံတယောက်ကတင့်အောင်လာကွန်မန့်မှန်လို့တင်စိတ်တူသွားတယ်။တင်းကပြန်ရင်ရှာတယ်၊သူကပြန်ရေးတယ်၊ပြန်ရင်ရှာတယ်၊ပြန်ရေးတယ်ပြီးဒေါသတွေဖြစ်လာကြတယ်။ဒါနဲ့ခန်းစားချက်တွေကိုပြန်ထပ်တင်တယ်၊မချင်းတဲ့ချက်တွေကပို့ဖြစ်လာတယ်။အဲ့ဒါကလောကဆန်ခြင်းပဲဖြစ်တယ်။ဆိုတော့လူသားတယောက်လိုပဲတုတ်ပြန်နေဖို့မဟုတ်ဘူးတဲ့။ဘလို့တုတ်ပြန်ခိုင်းလဲဆိုတော့ဒါဆိုလူသားတယောက်လိုတုတ်ပြန်ခြင်းတွေကဘလို့လဲဆိုတော့အဲ့ဒီမှာဆက်တွေ့ရတယ်။ Corinthians ora စာပထမဆုံးအခန်းကြီး3ငယ်3မှာဗာထပ်တွေ့ရလဲဆိုတော့ကုန်ပြိုင်ခြင်းရန်တွေ့ခြင်းအချင်းချင်းကွဲပြားခြင်းရှိသည်ဖြစ်၍သင်တို့သည်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လောလောကီထုံးစံအတိုင်းကျင့်ဆောင်ကြသည်မဟုတ်လောဆိုတော့ဒီထဲမှာတွေ့ရတဲ့ notebook တော်ထဲမှာသူပါရေးထားလဲဆိုသူက sinful life ကိုသူပြောချင်တာမဟုတ်ဘူးအပြစ်ဒုစရိုက်ကိုလုပ်တဲ့တတ်တာကိုသူပြောချင်တာမဟုတ်ဘူးရှင်ပေါလုကဗာရေးထားလဲဆိုတော့ worldly လို့ခေါ်တဲ့လောကဆန်ခြင်းလောကပုံစံကဲ့သို့နေထိုင်ခြင်းလောကလူသားတယောက်ကဲ့သို့ပြုမှုအသက်ရှင်ခြင်းတုတ်ပြန်ခြင်းကိုမလုပ်ဖို့ရန်အတွက်ရှင်ပေါလုကပြောခြင်းဖြစ်တယ်။ရှင်ပေါလုကနှုတ်ကိုယ်သာသုံးဆောင်တဲ့အရွယ်တနည်းအားဖြင့် anthropo ကဲ့သို့တင့်ကိုအသက်ရှင်စေခြင်းတော်မဟုတ်ဘူး။လူသားတယောက်ရဲ့လောကဆန်တဲ့ပြုမှုရဲ့ပုံစံအနေထိုင်မျိုးအသက်ရှင်ခြင်းတုတ်ပြန်ခြင်းအားဖြင့်အသက်ရှင်စေခြင်းတော်မဟုတ်ဘူး။သူကဘလို့အသက်ရှင်စေခြင်းလဲဆိုတော့ကြည်ခဲသောအစာကိုစားနိုင်တဲ့အရွယ်။ဆိုကြည်ခဲသောအစာကိုစားနိုင်တယ်ဆိုတော့ဝိညာဉ်ဆိုဝိညာဉ်ရဲ့အတ္တတာမှာကြည်ခဲတဲ့အစာကိုစားနိုင်တဲ့အရာကဝိညာဉ်လူဖြစ်ခြင်းကိုပြောခြင်းဖြစ်တယ်။ဒါဆိုဝိညာဉ်ဆိုတဲ့ spiritual စကလုံးကိုဒီ Greek မှာဘယ်လိုရေးထားလဲဆိုတော့ pneumatic လို့ခေါ်တယ်။ pneumatic ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ spiritual children of God ဝိညာဉ်သားသမီးကဲ့သို့တဲ့သင်ရဲ့ပြုမှုအသက်ရှင်ပါတဲ့။လောကလူသားကဲ့သို့လောကဆန်ခြင်းတိုင်းပဲပြုမှုခြင်းမဟုတ်ဘဲနဲ့ဝိညာဉ်သားသမီးကဲ့သို့အသက်ရှင်ပြုမှုခြင်းကိုရှင်ဘောလူကဖြစ်စေချင်တာဖြစ်တယ်။ဒါကြောင့်သင်ရဲ့သက်တာကနှုတ်ကိုယ်သာသုံးဆောင်တဲ့လောကလူသားကဲ့သို့အသက်ရှင်ခြင်း anthropo အသက်တာမဟုတ်ဘဲနဲ့ရှိခဲသောအစာကိုစားနိုင်တဲ့ spiritual children of God လို့ခေါ်တဲ့ဝိညာဉ်သားသမီးတယောက်ကဲ့သို့ပြုမှုခြင်းအသက်တာ pneumatic ကဲ့သို့အသက်ရှင်ဖို့ရန်အတွက်ဘုရားလိုလိုရှိတာဖြစ်တယ်။တညမှာသခင်ယေရှုစီကိုအရာရှိတယောက်ကလာတယ်အဲ့ဒီယာရှိကပါရီရှယ်လေးဖြစ်တယ်သူရဲ့နာမည်ကနီကောဒင်ဖြစ်တယ်ယေရှုစီကိုလာပြီးတော့သူကမေးတယ်ကျွန်တော်တဲ့ကျွန်တော်ထာဝရအသက်ရဖို့ဘယ်လိုလုပ်ရမလဲတဲ့ဒါနဲ့ယေရှုကပြောလဲဆိုတော့ဒုတိယမွေးဖွားခြင်းကိုခံပါအဲ့ဒါသူနားမလည်နိုင်ဘူးဒုတိယမွေးဖွားခြင်းကိုခံရမယ်ဒါဆိုကျွန်တော်ကဒီကိုခန္ဓာကြီးအကြီးကြီးကဒီကိုခန္ဓာကြီးကအမေရဲ့ byte ကိုပြန်ဝင်ပြီးတော့တစ်ခါပြန်မွေးဖွားရမှာလားပြန်ထွက်လာရမှာလား तू နားမလည်နိုင် तू စဉ်းစားတာဘာအနေနဲ့စဉ်းစားလဲဆိုတော့ပထမလူဟောင်းအသက်တာအတွေးအခေါ်ကဲ့သို့ပဲ तू စဉ်းစားတာဒါပေမဲ့ယေရှုပြောတဲ့ဟာကလူဟောင်းပထမအာရုံအသက်တာကဲ့သို့တွေးခေါ်စဉ်းစားမှုနဲ့ပြောတာမဟုတ်ဘူးယေရှုပြောတဲ့အရာကဘာလဲဆိုတော့ယေရှုခရစ်တော်ထဲမှာအသက်ပြန်လဲမွေးဖွားခြင်းတနည်းအားဖြင့်ဘယ်လိုမွေးဖွားရမလဲဆိုတော့ encounter with godဖယားနဲ့အတူပြန်လဲချိတ်ဆက်ပြီးတော့နော်ဖူးတွေ့အတူတွေ့ပြန်ပြီးတော့ယင်းဒီကျွမ်းဝင်ချင်းကနေပြီးတော့အသက်ရှင်ခိုင်းတာဖြစ်တယ်။ဒါကြောင့်အဲ့လိုမွေးဖွားပြီးအသက်ရှင်မယ်ဆိုရင်သင်ရဲ့အသက်တာကဒီဟောင်းသက်တာမဟုတ်ဘဲနဲ့ new genomine က appear ပေါ်ထွက်လာမယ်။အဲ့လူသစ်ရဲ့အဖြစ်ချင်းအသက်တာဖြစ်ကြပြီးဆိုတဲ့ new genomine ကသင်ရဲ့အသက်တာထဲမှာပေါ်ထွက်လာမှာဖြစ်တယ်။ဒါဆိုရင်prophet ပြုချက်တွေကသင်ကိုဘာဖြစ်စေလဲဆိုတဲ့အရာကိုသင်ရဲ့ဖြစ်ချင်းကိုသင်သိရှိရသလိုအဲ prophet ပြုချက်တွေကသင်ကိုဘာဖြစ်စေလဲဆိုတဲ့အရာကိုဆက်ပြီးတော့ပြောမှာဖြစ်တယ်ဒီ prophet ပြုချက်တွေကသင်အတွက်တကယ်ပဲအရန်ရည်ကြီးတယ်သင်တကယ်ကိုခံယူရမယ်နှုတ်ပတ်တော်အတွက်သင်ဆုပ်ယူရမယ်အရာလည်းဖြစ်တယ် prophet ပြုချက်တွေကသင်အတွက်အရာ၃ခုကိုဖြစ်စေပါတယ်ဆိုပထမတစ်ချက်ကဘာလဲဆိုတော့ prophet ပြုချက်တွေကသင်ရဲ့ဖြစ်ချင်းကိုဖော်ပြတယ်ဖယားရဲ့ prophet ပြုချက်တိုင်းကသင်ရဲ့ဖြစ်ခြင်းတွေကိုပေါ်ပြပါတယ်။နှုတ်ပတ်တော်တစ်ချက်ကိုကျွန်မဖတ်ရှင်ပါတယ်။မဿဲခန်းကြီး16ငယ်15ကနေ18အထိဖြစ်ပါတယ်။မဿဲခန်းကြီး16ငယ်15ကနေ18အထိဖြစ်ပါတယ်။နောက်တော့ဖတ်ပြပါမယ်။သင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုမေးမြန်းတော်မူလျှင်ရှီမုန်ပေတရုကကိုရောသည်ခရစ်တော်တည်းဟုသောအသက်ရှင်တော်မူသောဖယားသခင်သားတော်ဖြစ်တော်မူသည်ဟုပြောလေ၏ယေရှုကလည်းရှိမုန်ပါယောနာသင်သည်မင်္ဂလာရှိအကြောင်းမူကားအသွေးသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်သည်ဖော်ပြတော်မူသည်ငါဆိုသည်ကားသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုတည်ဆောက်မည်သ
ထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရ။ဆိုဒီအချိန်လေးရဲ့ background လေးကိုပြန်ပြီးတော့ပြောပြရမယ်ဆိုရင်သခင်ရှုကသူတပည့်တော်ကိုမေးတယ်။ငါဘသူဖြစ်တယ်လို့မင်းတို့ထင်လဲ။ဒါနဲ့တပည့်တော်ကြီးအသီးသီးကဖြေကြတယ်။တချို့ကကိုရော့ကိုပြောတယ် prophet ဖြစ်တယ်လို့ပြောကြတယ်။အဲတချို့ကတော့ဗတ္တိဇံဆရာယောဟန်ပေါ့။တချို့ကတော့အေလိယပေါ့။သူတို့ကမတူညီတဲ့ရှုထောင့်အမျိုးမျိုးကနေသူတို့ထင်မြင်ယူဆချက်ကိုယေရှုကိုပြောကြတယ်။အဲ့ဒီတဲ့ကတယောက်ဖြစ်တဲ့ရှမုန်ဘာယောနာတနည်းအားဖြင့်ပေတရုကသခင်ရှုကိုကြည့်ပြီးတော့ပြောလိုက်တယ်။ကိုရောကခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဘုရားသခင်ရဲ့သားတော်ဖြစ်တယ်။ဒါနဲ့အဲ့လိုပြောလိုက်တဲ့အခါမှာယေရှုကသူ့ကိုကြည့်ပြီးပါပြောလဲဆိုတော့ဟေးဒါကတော့မင်းရဲ့အသွေးသားကနေပြောတာမဟုတ်ဘူးဘုရားမင်းကိုပေါ်ပြတဲ့အရာပဲဖြစ်တယ်။ဆိုတော့အဲ့ဒီအခြေအနေလေးကိုကျွန်မကြည့်တဲ့အခါမှာဒီထဲမှာပေတရုကနှစ်ခုမြင်ခဲ့တယ်နော်။ပထမတစ်ခုကပါလဲဆိုတော့ယေရှုခရစ်တော်ကဘသူဖြစ်လဲဆိုတဲ့အရာကိုပေတရုမြင်ခဲ့တာဖြစ်တယ်။ယေရှုကဘသူဖြစ်လဲဆိုတာတခြားသူတွေကမမြင်ခဲ့ဘူး။ဒါပေမဲ့ဘသူကအရင်မြင်လဲဆိုတော့အဲ့ဒီပေတရုကယေရှုကဘသူဖြစ်လဲခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်သခင်ရဲ့သားတော်ဖြစ်တယ်ဆိုတာပေတရုကအရင်မြင်ခဲ့ပါတယ်။ဒါနဲ့အဲ့လိုမြင်ပြီးတဲ့အခါမှာတပြိုင်နက်တည်းနောက် concept တစ်ခုကိုတွေ့ရ၊စကားဆက်တစ်ခုကိုတွေ့ရအဲ့ဒါကပါလဲဆိုတော့ယေရှုကလည်းပြန်ပြောတယ်ပေတရုမင်းကကြောက်ဖြစ်တယ်ငါအသင်းကိုမင်းရဲ့ပုံမှာတိဆောင်မယ်အဲ့ဒီအသင်းကိုမရဏနိုင်ငံရဲ့တကားတွေကမနိုင်ဘူးတဲ့ပေတရုကိုပြောတယ်ဝေါပေတရုထက်မြင်ပြီပထမတစ်ခုကယေရှုဘသူဖြစ်လဲဆိုတာကိုသူမြင်တယ်အခုကကောင်းကင်ရဲ့ဖြစ်ခြင်းအတိုင်းယေရှုကပြောလိုက်တဲ့အရာကိုပေတရုထက်သိရပြီထက်မြင်ရပြီဆိုတော့အဲ့ဒီကာလမှာဖြစ်နေတဲ့ပေတရုရဲ့အခြေအနေကတာမညာအချင်းနေကြောက်တတ်တဲ့အချင်းနေပဲတာမန်လူတယောက်အချင်းနေပဲဒါပေမဲ့ယေရှုကပြောလိုက်တဲ့စကားကအနာဂတ်မှာပေတရုဖြစ်ပေါ်လာမယ့်အရာဖြစ်လာမယ့်အသက်ရှင်ဖို့ပေတရုကဘသူလဲဆိုတဲ့သူ့ရဲ့ဖြစ်ခြင်းအစစ်အမှန်ကိုအဲ့ဒီမှာဖော်ပြပေးလိုက်တယ်ဆိုတော့တနည်းအားဖြင့်ဒါကယေရှုရဲ့ prophet ပြုခြင်းမဖြစ်သေးတဲ့အရာပေါ်မှာပြောလိုက်ခြင်းလည်းဖြစ်တယ်မိသားစုများဘုရားရဲ့ prophet ပြုခြင်းတွေကလူရဲ့ထင်မြင်ခြင်းနဲ့ဖခင်ရဲ့ prophet ပြုချက်ကမတူပါဘူး။နောက်တစ်ခုကလူရဲ့ရှိခြင်းနဲ့ဖခင်ရဲ့ prophet ပြုခြင်းဖြစ်ခြင်းတွေကလည်းမတူညီပါဘူး။ဒါဆိုရှိခြင်းနဲ့ဖြစ်ခြင်းကိုပြောမယ်ဆိုရင်ဥပမာနှုတ်ကွက်တော်ထဲမှာကျွန်တော်တို့ကြည့်အောင်ယေရှုဆိုပါဆို။ယေရှုရဲ့ရှိခြင်းကလက်သမားရဲ့သား။ဒါပေမဲ့ယေရှုကဖြစ်ခြင်းရဖြစ်ခြင်းကတော့ဖခင်သခင်ရဲ့သားတော်။ပေတရုရဲ့ရှိခြင်းကသရေဘောကြောင့်တဲ့အသက်တာ။ကြောက်တတ်တဲ့အသက်တာ။ဒါပေမဲ့ပေတရုရဲ့ဖြစ်ချင်းကတော့ကြောက်ခိုင်ခန့်တဲ့သူအေးငါ့ရဲ့အသင်းကိုငါတိဆောက်မယ်အဲ့ဒီအသင်းကိုမရနိုင်နိုင်ငံရဲ့တကားတွေကမနိုင်ဘူးယေရှုခရစ်တော်ကပြောခဲ့တယ်ဆိုတော့ရှိချင်းနဲ့ဖြစ်ချင်းကမတူဘူးရှိချင်းသည်လူတွေသတ်မှတ်တဲ့စံနှုန်းစံထားဖြစ်တယ်ဖြစ်ချင်းကတော့ကောင်းကင်ကသတ်မှတ်တဲ့သင်ရဲ့စံနှုန်းစံထားဖြစ်တယ်တခါတရံကြရင်ကျွန်တော်တို့ကရှိချင်းနဲ့ဖြစ်ချင်းကိုဖြစ်ချင်းကိုမသိဘဲနဲ့ဘာနဲ့ထင်အောင်ထင်မှားဖြစ်တယ်လဲဆိုတော့ထင်ချင်းဆိုတဲ့အရာနဲ့မားတတ်တယ်။ကိုယ့်ကိုထင်တာတကယ်ကောင်းကင်ကတင့်ကိုဘာပြောတယ်လဲတင့်ကဘသူဖြစ်လဲကောင်းကင်ကတင့်ကိုဘလို့မြင်လဲဆိုတဲ့အရာကိုတင့်ကဓာတ်ရိုက်သိတာမဟုတ်ဘဲနဲ့တစုံတစ်ယောက်ပြောလိုက်လို့ကိုကြားလိုက်လို့ကိုခံစားရလို့ထင်တာတော့ပဲဖြစ်နေတယ်။အနေဖခင်ကတင့်ကိုထင်ချင်းသက်တာနဲ့သွားချင်တာမဟုတ်ဘဲနဲ့တင့်ရဲ့ဖြစ်ချင်းအသက်တာနဲ့သွားဖို့ရန်အတွက်ဖခင်ကဒီ prophet ပြုချက်တွေအားဖြင့်တင့်ကိုလူရှိတာဖြစ်တယ်ဆိုတော့နံပါတ်1ကပါလဲဆိုတော့ prophet ပြုချက်တွေကတင့်ရဲ့ဖြစ်ခြင်းကိုဖော်ပြတယ်ဒုတိယတစ်ချက်ကပါလဲဆိုတော့ prophet ပြုချက်တွေကတင့်ရဲ့အနာဂတ်ကိုမြင်စေပြီးတော့အရှိတ်ကိုခရီးဆက်နိုင်မှုကိုဖြစ်စေတယ်ပြန်ပြောမယ်နော်ဒုတိယတစ်ချက်က prophet ပြုချက်တွေကတင့်ရဲ့အနာဂတ်ကိုသင်ကိုယ်တိုင်းမြင်နိုင်ပြီးတော့အရှိတ်ကိုခရီးဆက်မှုကိုဖြစ်စေတယ်ဆိုတော့ဘုရားတော်ထဲမှာခြိတဲ့အခါမှာဂီတောင်ရဲ့အသက်တာကိုကျွန်တော်တို့ကြည့်ရအောင်ကိတောင်ကမနာရှေမျိုးမနာရှေမျိုးမှာမအယုံညံ့ဆုံးသောသူအာအနေဆုံးသောသူသူကိုယ်သူအသေးငယ်ဆုံးလို့ထင်တဲ့သူဖြစ်တယ်။ကိတောင်ရဲ့ရှေ့ချင်းကတကယ့်ကိုချောင်းဝံတက်တဲ့သူအာအနေဆုံးသောသူသေးငယ်ဆုံးသောသူဒါပေမဲ့ကောင်းကင်ဘက်ကလာပြီးတော့ကိတောင်နဲ့နှုတ်ဆက်တဲ့အခါမှာခွန်အားကြီးသောအချင်းသူရဲ့ Mighty Warrior ဆိုတော့သူရဲ့ရှေ့ချင်းကအာအနေသောသူဒါပေမဲ့ကောင်းကင်ရဲ့ဖြစ်ချင်းအတိုင်းကိုကြည့်တဲ့အခါမှာသူကခွန်အားကြီးတဲ့အချင်းစစ်သူရဲ့ဖြစ်တယ်။ဒါနဲ့ဂီတောင်ကမေးတယ်။ကိုရော
ဖယားကဖယားကပြောတာကိုမင်းနဲ့ငါအတူရှိတယ်လို့ပြောတာ။ဒါနဲ့ကြီးတော်ကပြန်ပြီးတယ်။ဖယားအတူရှိတယ်ဆိုရင်ကျွန်တော်တို့ဘာလို့ရှုံးနေတာလဲ။ဖယားအတူရှိတယ်ဆိုရင်ရန်သူကဘာကြောင့်တိမ့်ပိုက်တာလဲ။ဖယားအတူရှိတယ်ဆိုရင်ဘာလို့ဒီအခြေအနေကဖြစ်နေတာလဲ။ကြီးတော်ထဲမှာတွေးဆချက်တွေ complaint တွေအများကြီးရှိနေတယ်။ဖယားကပြောလိုက်တယ်။ကြီးတော်ငါမမင်းကိုမစီလို့ရသေးလား။အခုငါမင်းကိုစီလို့ပြီလေ။ဆိုတော့သူ့ရဲ့ဖြစ်ချင်းကိုသူမမြင်တဲ့အခါမှာဖယားသခင်ကစီလို့လို့မရဘူး။ယနေ့မိသားစုများတင့်ရဲ့ဖြစ်ချင်းအစ်မန်ကိုတင်မသိဘူးဆိုရင်ဖယားစီလို့လို့မရဘူးအဲ့ဒီလိုစီလို့လို့မရဘူးဆိုရင်ဖယားစီလို့ချင်းမခံရသေးသေးတင့်ရဲ့အနာဂတ်ကိုတင်ရှေ့ဆက်သွားဖို့ရန်အတွက်တင်ဘလို့သွားနိုင်မလဲဆိုတာတင်သိမှာမဟုတ်ဘူးတင့်ရဲ့ဖြစ်ချင်းကိုတင်သိပြီဆိုရင်ဖယားကတင့်ကိုစီလို့မှာဖြစ်တယ်နောက်တစ်ယောက်ရှိသေးတယ်ဥပမာပေးချင်ပါတယ်မောရှိရဲ့တတားဖြစ်တယ်မောရှိကဖယားကသူ့ကိုအဲဂရုပြည်ကိုပြန်ပြီးတော့စီလို့တဲ့ခါမှာတခါတည်းသူအရန်ချောက်တယ်အဲဂရုပြည်ကနေရှင်ပြည်ဒီမင်းသားတစ်ပါးအချင်းတွေကနေပြီးတော့လူတက်ပြီးတော့ထွက်ပြေးလာတဲ့အချင်းတွေအခုထွက်ပြေးလာတာကနှစ်ပေါင်း40လုံးလုံးရှိပြီဒီ language လို့ခေါ်တဲ့ဘာသာစကားကိုလည်း तू မရတော့ဘူး तू မေ့နေပြီစဉ်းစားကြည့်ပါနော်တနေ့တစ်နေ့ပျောက်ဆုံးသွားတဲ့စကားမပြောလိုက်တဲ့အရာမျိုးနှစ်ပေါင်း40လုံးလုံးထင့်ငေါ်ဖြစ်နေပြီ तू မရတော့ဘူး तू ဖះကိုပြောတယ်ကျွန်တော်နှုတ်ဆွန့်အားတဲ့သူဖြစ်တယ်ကျွန်တော်မပြောတတ်တော့ဘူးကျွန်တော်သူငယ်ပဲဖြစ်တယ်အရင်အချိန်မှလည်းကျွန်တော်သူငယ်ဖြစ်တယ်အခုလည်းကျွန်တော်သူငယ်ဖြစ်တယ်ကျွန်တော်မလောက်တတ်တော့ဘူးဒါပေမဲ့ဖခင်ကဘာပြောလဲဆိုတော့ဒါကမောရှိကပြောလိုက်တာကမှားတာမဟုတ်ဘူးမောရှိကသူ့ရဲ့ရှိချင်းအတိုင်းကိုသူပြောလိုက်တာဖြစ်တယ်ဒါပေမဲ့တင့်ကိုပြောတဲ့ကောင်းခင်ရဲ့ဖြစ်ချင်းကတော့ဖခင်ကသူ့ကိုဘာပြောလဲဆိုတော့ဒမန်တော်ဝတ္ထုခန်းကြီး9ငယ်20မှာဆိုရင်နှုတ်ကပတော်ထဲမှာဗာရေးထားလဲဆိုတော့မောရှိသည်လည်းအကုထုအတတ်ပညာအလုံးစုံတို့ကိုသင်၍နှုတ်တတိလက်တတိရှိ၏ဆိုတော့ဒီထဲမှာမောရှိကပြောတာကျွန်တော်နှုတ်လေးတဲ့သူစကားနှေးတဲ့သူတဲ့ဖမျောက်လေးတစ်စင်းမှာမောရှိကလည်းအိုဖျားရှင်ကျွန်ုပ်ဒီနှုတ်သက်တိမရှိပါအထက်ကလည်းမရှိပါအထက်ကလည်းမရှိပါအရင်ကမရှိခဲ့ဘူးတဲ့ကိုရောအကျွန်ုပ်မိန့်တော်မူသောအခါမှမရှိပါအခုကိုရောပြောတဲ့အချိန်မှလည်းကျွန်တော်မရှိဘူးတဲ့နှုတ်လေးတဲ့သူတဲ့စကားနှေးတဲ့သူဖြစ်တယ်သူကသူမြင်တဲ့ရှိချင်းကသူကနှုတ်လေးတဲ့သူစကားနှေးတဲ့သူအရင်ကလည်းသူမရှိခဲ့ဘူးအခုလည်းသူမရှိဘူးဒါကသူကသူမြင်တဲ့သူရဲ့ရှိချင်းဖြစ်တယ်ဒါပေမဲ့ဖျားမြင်တဲ့ဖြစ်ချင်းကကောင်းကင်ကမြင်တဲ့အတိုင်းဖျားမြင်တဲ့အတွက်ဖျားမြင်တဲ့ဖြစ်ချင်းကတော့သင်္ကာတဲ့နှုတ်သက်တီလက်သက်တီအစွမ်းအစာရှိတဲ့သူဖြစ်တယ်ဝေါမိသားစုများကောင်းကင်မြင်တဲ့အတိုင်းသင်မြင်မှသာလင်ကောင်းကင်ရဲ့ဆေလွတ်ခြင်းကိုသင်ခံရမှာဖြစ်တယ်တခြားမှတ်ထားပါကောင်းခင်မြင်တဲ့အတိုင်းသင်မြင်ရမှသာလဲကောင်းခင်ရဲ့ဆေလွတ်ခြင်းကိုသင်ခံရမှာဖြစ်တယ်။သင်ကကောင်းခင်ရဲ့ဖြစ်ခြင်းအတိုင်းသင်ကိုယ်သင်မမြင်ရသေးသေးတော့သင်ကအထင်နဲ့ရှောက်သွားတဲ့သူပဲဖြစ်မယ်။အဲ့ဒီဖြစ်ခြင်းအတိုင်းကောင်းခင်ကနေသင်ကိုပြောတယ်သင်ဘာသူလဲဆိုတဲ့အရာကိုသင်မသိသေးဘူး။သင်တဲ့အနာဂတ်ကလည်းပျောက်နေမှာဖြစ်တယ်။တနည်းအားဖြင့်ပြောင်းမယ်ပြန်ပြောမယ်ဆိုရင်သင်ရဲ့အနာဂတ်ကိုသင်သိရှိခြင်းကကောင်းခင်ရဲ့ဖြစ်ခြင်းကိုသင်မြင်တဲ့အချိန်ပဲဖြစ်တယ်။ကောင်းဝင်ရဲ့ဖြစ်ချင်းကိုသင်မြင်ခြင်းကဘုရားစေလို့ခြင်းကိုသင်ရရှိတဲ့အချိန်လေးဖြစ်တယ်။တတိယချက်ကိုဆက်သွားပါမယ်။တတိယချက်ကဘာလဲဆိုတော့ Prophet Future တွေမှာဘုရားသတ်မှတ်တဲ့သင်ရဲ့နာမည်အစစ်မှန်ရှိတယ်။ဆိုတော့လောကလူတွေမှာပြန်ကြည့်တဲ့အခါမှာသင်မိဘတွေသင်ကိုပေးတဲ့နာမည်ဆိုတာရှိတယ်။အမကျွန်မနာမည်ဆို Mary ပေါ့နော် Mary ဒါမိဘတွေပေးတဲ့နာမည်ဖြစ်တယ်။ဆိုတော့သင်မှာလည်းမိဘတွေပေးတဲ့နာမည်ရှိလိမ့်ပါမယ်။ဒါပေမဲ့Prophet Future ကတော့လောကပေးတဲ့နာမည်တာမကပဲနဲ့နာမည်တော့ပဲမဟုတ်ပဲနဲ့အဲ့ဒီလောကပေးတဲ့နာမည်အရှိမသင်ရဲ့ဖြစ်ချင်းဖရာရဲ့မြင်နဲ့ဖရာရဲ့သတ်မှတ်တဲ့ဖရာရဲ့စံချိန်စံနှုန်းဖြစ်တဲ့ဖရာသင်ကိုမြင်တဲ့သင်ရဲ့နာမည်အစစ်မှန်ရှိတယ်။ဥပမာဆိုရင်မောရှိကနှုတ်ညက်တိမ်မွေးတဲ့သူအာဗြဟံကလူမျိုးအပေါင်းတို့ရဲ့ဖခင်ပေတရုကကြောက်ဂိတောင်ကခွန်အားကြီးသောစစ်သူရဲ့ဆိုတော့နာမည်ကတော့ဂိတောင်ပါပဲဒါပေမဲ့ဖယားမြင်တဲ့သူ့ရဲ့နာမည်အရှိမခွန်အားကြီးသောစစ်သူရဲ့အဲ့ဒါဖယားတင်ကိုပေးထားတဲ့နာမည်ဖြစ်တယ်။ဆိုကျွန်တော်တို့တယောက်စီတိုင်းမှာလဲ Prophet Future တည်သည်ဖယားသူ့ရဲ့နာမည်အရှိမဖယားတင်ကိုသတ်မှတ်တဲ့ဖယားတင်ကိုပေးထားတဲ့တင်ဘသူလဲဆိုတဲ့သူ့ရဲ့နာမည်ကရှိပါတယ်။ Prophet Future တည်ကသူ့ရဲ့ဘဝအသက်တမ်းမှာဘာကြောင့်အရေးကြီးလဲဆိုတော့လူမြင်တဲ့အတိုင်းလူကိုကမြင်တယ်ဆိုရင်အဲ့ဒီလူထင်တဲ့အတိုင်းပဲအဲ့ဒီလူကိုသတ်မှတ်တာဖြစ်တယ်။ဟာမင်းကတော့ပြင်းကြီးတဲ့သူပဲမင်းကတော့ပုံဝန်းကျင်ကောင်းမှချီးပြင်းလာတဲ့သူမဟုတ်ဘူးမင်းရဲ့အချင်းတွေကတော့ဒီလိုမျိုးဆိုးရွားနေတာပဲဟာမင်းကတော့ကွာတကယ်ကိုသုံးဆလို့မရတဲ့သူပဲစံကုန်ကြီးလေးပဲလူထင်မြင်ချက်ကလူမြင်တဲ့အတိုင်းပဲမြင်တဲ့အတွက်ကြောင့်မလို့လူကဘာမြင်တတ်လဲဆိုတော့အားနဲ့ချက်ကိုပုံမြင်တတ်တယ်
အားသာချက်တဲ့အားနည်းချက်ကိုပုံမြင်တတ်တယ်။ဒါပေမဲ့လူတယောက်ကိုပရောဖက်ပြုခြင်းအဖြစ်သင်ကြည့်မြင်တဲ့အခါမှာသူ့ရဲ့အားနည်းခြင်းတွေကိုမမြင်တော့ဘဲနဲ့အဲ့ဒီအားနည်းခြင်းတွေထဲမှာသူကဘယ်သူဖြစ်လဲ။သူ့ရဲ့အနာဂတ်ကဘယ်လိုဖြစ်တယ်။ဖခင်သူ့ကိုဘယ်လိုခေါ်ထားလဲ။သူ့ရဲ့ဖြစ်ခြင်းကဘယ်လိုလဲဆိုတဲ့အရာကိုပြောလိုက်ခြင်းအဖြစ်ဖခင်ပြောတဲ့အတိုင်းပဲသင်ကပြောလိုက်ခြင်းအဖြစ်သင်ရဲ့ဒီမျက်စိမြင်ရတဲ့အမြင်အာရုံလူရဲ့အမြင်အာရုံကလည်းပြောင်းလဲသွားတယ်။ဘယ်တည်းမှပြောင်းလဲသွားလဲဆိုတော့ဖျားမြင်တဲ့ကောင်းကင်ရဲ့ဖြစ်ချင်းအမြင်ထဲမှာပြောင်းလဲသွားတယ်။ဒါကြောင့်မိသားစုများပရောဖက်ပြုချင်းတွေကဖျားမြင်တဲ့အတိုင်းမြင်တဲ့အတွက်ကြောင့်မလို့အဲ့ဒီမြင်ချင်းတိုင်းပဲထိုယာတွေကသင်ရဲ့အနာဂတ်ကိုရှေ့ကိုသွားနိုင်တည်တာမကပဲဖျားမြင်တဲ့နာမည်အတိုင်းပဲသင်ခံယူခြင်းကဘာကိုဖြစ်စေလဲဆိုတော့ဖျားတတ်မှတ်တဲ့ကောင်းကင်ရဲ့ဖြစ်ချင်းတိုင်းပဲသင်ကယက်တီခြင်းကိုဖြစ်စေတယ်။ကျွန်တော်နောက်ပြီးဆက်ကြည့်အောင်နှုတ်ခွတ်တော်တစ်ချက်မှာပါရေးထားလဲဆိုတော့သုဒ္ဓကျမ်းခန်းကြီး29ငယ်18ဗျာဒိတ်တော်မရှိရင်လူတို့တည်အကျိုးနည်းဖြစ်ကြ၏ဆိုတော့ဒီနှုတ်ခွတ်တော်ထဲမှာဒီစာကြောင်းလေးကြောင်းကိုကျွန်မ emphasize လုပ်ချင်ပါတယ်ဗျာဒိတ်တော်မရှိရင်လူတို့တည်အကျိုးနည်းဖြစ်ကြတယ်ဆိုတော့ဗျာဒိတ်တော်ကိုရဖို့အတွက်ကြာအတွက်ကသင်ဘယ်သူလဲဆိုတာသင်သိမှသာနဲ့ဘုရားဖွင့်ပြတဲ့အရာကိုသင်ရမှာလေသင်ဘသူလဲဆိုတဲ့အရာကိုသင်မသိသေးဘူးဖခင်ရဲ့ဖွင့်ပြခြင်းကိုသင်ရမှာမဟုတ်ဘူး။ဒါဆိုရင်ဖခင်အထက်မှာရှိတဲ့သင်ရဲ့ဖြစ်ခြင်း၊ကောင်းကင်ကပြောတဲ့သင်ရဲ့ဖြစ်ခြင်းသင်ဘသူလဲဆိုတဲ့အရာကိုသင်သိရှိပြီဆိုရင်ယခုပင်သိရှိပြီဆိုရင်ဖခင်ရဲ့ဗျာဒိတ်တော်ဖခင်ရဲ့ဖွင့်ပြခြင်းဖခင်ပြောတဲ့အရာတွေကိုသင်လက်ခံရရှိမှာဖြစ်တယ်။ဆိုကောလောသဲခန်းကြီး1ငယ်15မှာဆိုရင်ထိုသားတော်သည်မျက်မြင်မရသောဖခင်သခင်ဤပုံတံတော်ဖြစ်၏။ဝိနည်းတတ္တဝါအပေါင်းတို့တွင်လည်းသားဦးဖြစ်တော်မူ၏။ထိုသားတော်ကယေရှုခရစ်တော်ကိုပြောခြင်းဖြစ်တယ်ဆိုတော့ဝိနည်းတတ္တဝါအပေါင်းတို့ဤတဲ့အသက်ရှင်တဲ့သူတွေအရာခတ်သိမ်းအားလုံးထဲမှာသားဥဖြစ်တယ်တဲ့ဒါဆိုသားဥဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့နောက်ထပ်သားတွေကရှိတယ်သားဥကဘာသူလဲယေရှုခရစ်တော်ဖြစ်တယ်ဒါဆိုသင်ကဘုရားသခင်ရဲ့သားသမီးဖြစ်ရသောအခွင့်ဆိုတော့သားဥဖြစ်တဲ့ယေရှုခရစ်တော် ਨੇ သင်ကညီခိုတွေဖြစ်တယ်မောင်နှမတွေဖြစ်တယ်ဆိုတော့သားဥကသူကနောက်ဘက်တော်ရမှာဘယ်လိုရလဲဆိုတော့ထိုသခင်နဲ့အတူတည်ပြီးတော့ငါတို့ကရတဲ့ထိုသခင်နဲ့အတူရှင်ပြန်ထမြောက်တယ်။ဒါဆိုတားဦးရဲ့ရှင်ပြန်ထမြောက်ခြင်းတကူကတင့်စီကိုရောက်တဲ့အတွက်ကြောင့်မလို့တားဦးရဲ့လှုပ်ဆောင်နိုင်ခြင်းတားဦးရဲ့တကူကတားဦးဖြစ်တဲ့သူမှာစီးစင်းစေပြီးတော့တင့်စီကိုဆက်ပြီးတော့ထိုတားဦးရဲ့တကူကစီးစင်းနေမှာဖြစ်တယ်။ဒါကြောင့်မိသားစုများသင်ကတန်ဖိုးရှိတဲ့သူဖြစ်တယ်ဂရစ်တော်ထဲမှာသင်ကထိုက်တန်တဲ့သူဖြစ်တယ်သင်ရဲ့ဖြစ်ခြင်းကလူတွေမြင်တကယ်တော့မဟုတ်ဘူးသင်ရဲ့ဖြစ်ခြင်းကကောင်းကင်ကပြောတဲ့အတိုင်းဖြစ်တယ်သင်ရဲ့ဖြစ်ခြင်းကသင်ရဲ့ထင်ခြင်းလည်းမဟုတ်ဘူးသင်ရဲ့ဖြစ်ခြင်းကဖခင်ရဲ့စကားပေါ်မှာမူတည်တယ်ဆိုတော့ဒီသုံးချက်လေးကိုမမိမယုံကြည်တယ်ပထမတစ်ချက်ကပရောဖက်ဖြူချက်တွေကသင်ရဲ့ဖြစ်ခြင်းကိုပေါ်ပြတယ်ဒုတိယတစ်ချက်ကတော့ပရောဖက်ဖြူချက်တွေကသင်ရဲ့အနာဂတ်ကိုမြင်စေပြီးတော့အရှိကိုခရီးဆက်နိုင်တယ်တတိယတစ်ချက်ကဘာလဲဆိုတော့ပရောဖက်ဖြူချက်တိုင်းကဖျားသတ်မှတ်တဲ့သင်ရဲ့နာမည်ဆိုတာရှိတယ်ဒါဆိုရင်ဒီပရောဖက်ဖြူချက်တွေကိုသင်ရဲ့ဖြစ်ခြင်းကိုသင်သိရပြီးဒီပရောဖက်ဖြူချက်တွေကိုသင်ဘယ်လိုသိနိုင်မလဲဆိုတဲ့အရာမှာကျွန်မပြဆက်ပြီးတော့အနေငယ်ပြောပြချင်ပါတယ်တချို့သောသူက external လို့ခေါ်တဲ့အပြင်ပန်းအနေနဲ့ဖယားကိုသိတယ်တစုံတယောက်ပြောလို့ဖယားကိုသိတယ်သူရဲ့ knowledge ကြောင့်ဖယားကိုသိတယ်သူကြားတာများတဲ့အတွက်ကြောင့်သူဖယားကိုသိတာလည်းဖြစ်ကောင်းဖြစ်မယ် external လောက်ပဲ external ဆိုတဲ့အရာကကျွန်မကတစုံတယောက်နဲ့ကျွန်မတွေ့တယ်ဆိုရင်ဟာနာမည်ဘယ်လိုခေါ်လဲပမာဏနေလဲအသက်ဘယ်လောက်လဲအခုဘာတွေလုပ်နေလဲအခုဘယ်ကိုသွားမလို့အဲ့လောက်ပဲအပြင်ပန်းလောက်ပဲအပြင်ပန်းလောက်ပဲသိတဲ့အရာကို external လို့ခေါ်တယ်။ဖခင်ကတင့်ကို external အသက်တာအဖြစ်ဖခင်သွားစီချင်တာမဟုတ်ဘူး။နောက်တစ်ခုရှိတယ်အဲ့ဒါက internal လို့ခေါ်တယ်။ internal ကကြတော့အတွင်းကနေသိတာ။ဆိုတော့ external ကတော့အပြင်ပန်းသိုံပဲ။ဖခင်ကတင့်ကိုအပြင်ပန်းလောက်ပဲသိစီချင်တာမဟုတ်ဘူး။သူနဲ့ယင်းကြီးကျွမ်းဝင်ခြင်းကို။နောက်တစ်ဆင့်က internal internal ကကြတော့သူကခံစားချက်ကိုသိတာ။မလူတယောက်ရဲ့ခံစားချက်ကိုသင်သိတယ်အဲ့လူတလောက်ဒီချိန်မှာဘလို့ဖြစ်နေလဲဆိုတာသင်သိတယ်အဲ့လူတယောက်ရဲ့သူဝမ်းနေနေလားခြေကွဲနေလားပျော်ရွှင်နေလားအရာအလုံးစုံကိုသင်သိတယ်ဆိုရင်အဲ့ဒါ internal လို့ခေါ်တယ်ဒါပေမဲ့ဖခင်ကအဲ့ဒီ internal အဆင့်ကနေပြီးတော့သင်ကိုသိရှိစေုံဒီတာမကပဲနဲ့အခုနောက်တစ်ဆင့်ကိုဖခင်ကထပ်ပြီးတော့သိရှိစေခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ eternal ထာဝရအတိုင်းထာဝရအထိသင်ဘသူလဲဆိုတဲ့အရာကိုသိရှိခြင်းဖြစ်တယ်external လောက်ပဲမဟုတ်ဘူး internal လောက်ပဲမဟုတ်ဘူး eternal အထိကိုဖခင်ကသင်ကိုသိရှိစေချင်တာဖြစ်တယ်။
ဆိုမိသားစုများဒါဆိုရင်ခရစ်တော်ထဲမှာသင်ကပြန်လဲပြီးမွေးဖွားတယ်တနည်းအားဖြင့် new genomine အသစ်ပြန်လဲပြီးတော့မွေးဖွားလာမယ်ဆိုရင် to arise or appear on the stage of human history လူသမိုင်းတလျှောက်မှာစင်မြင့်ထပ်ပေါ်ကနေပြီးတော့သင်ရဲ့ဇယိုက်လက္ခဏာသင်ရဲ့ဖြစ်ခြင်းကပေါ်ထွက်လာမယ်ဆိုတော့ eternal အထိတင်သိပြီးဆိုရင်ဖခင်ကောင်းဝင်ကတတ်မှတ်တဲ့သင်ရဲ့ဖြစ်ခြင်းကောင်းဝင်ကပြောတဲ့သင်ဘာလို့လဲဆိုတဲ့အရာကိုသိရှိခြင်းက internal လောက်ပဲမဟုတ်ဘူး external လောက်ပဲမဟုတ်ဘူး eternal အထိကိုသင်ကိုတတ်မှတ်ချက်ဖြစ်တယ်အဲ့ဒီအရာကိုအဲ့ဒီအရာကသင်ရဲ့တတ်တာမှာအရင်ရေးကြည့်ပါတယ်ဒါကြောင့်ကျွန်မအဆုံးသတ်နေနဲ့ကျွန်မပြောပြချင်ပါတယ်သင်ရဲ့ future potential လို့ခေါ်တဲ့အနာဂတ်သင်ရဲ့အနာဂတ်နဲ့ပတ်သက်တဲ့အရာကလူရဲ့စကားအပေါ်မှာမမူတည်ဘူး promise of god လို့ခေါ်တဲ့ဖခင်ရဲ့စကားအပေါ်မှာမူတည်ပါတယ်။သင်ရဲ့ identity ဖြစ်ခြင်းကလူတွေသတ်မှတ်တဲ့လောကနိုင်ငံသားနဲ့မဆိုင်ဘူး။ကောင်းကင်သတ်မှတ်တဲ့ဖခင်ရဲ့ redemption လို့ခေါ်တဲ့ရွေးနှုတ်ခြင်းနဲ့ကောင်းကင် citizenship ဖြစ်တယ်။ကောင်းကင်နိုင်ငံသားဖြစ်တယ်။သင်ရဲ့ value ကတော့ယေရှုခရစ်တော်ရဲ့အသွေးနဲ့ထပ်တူတန်ဖိုးရှိရသူဖြစ်တယ်။ကောင်းကင်ရဲ့သင်ဘာသူလဲဆိုရယ်ပြောတဲ့အရာပေါ်မှာသင်ရဲ့ value ကတန်ဖိုးရှိတော်သူဖြစ်တယ်။ဒါကြောင့်မိသားစုများသင်ရဲ့အတ္တမှာ anthropos လို့ခေါ်တဲ့acting like a human လောကလူသားကဲ့သို့ပြုမူတဲ့ရှင်ကြံတဲ့အနေထားကဲ့သို့အသက်ရှင်ခြင်းမဟုတ်ဘဲနဲ့ဝိညာဉ်လူဖြစ်တဲ့ pneumatic spiritual children of god ဝိညာဉ်သားသမီးတယောက်ကဲ့သို့ပုံစံကဲ့သို့တင့်အသက်ရှင်ဖို့ရန်အတွက်ဘုရားကတင့်ကိုရွေးချယ်ခေါ်ထားတာဖြစ်တယ်။ဒါကြောင့်တင့်ရဲ့အနာဂတ်ကတင့်ရဲ့အတိတ်မှာဖြစ်ခဲ့တဲ့အရာတွေနဲ့မသက်ဆိုင်ပါဘူး။တင့်ရဲ့အနာဂတ်ကဘုရားသခင်ရဲ့စကားပေါ်မှာပဲသက်ဆိုင်ပါတယ်။ဒါကြောင့်ဒီနောက်ဘက်တော်အဖြစ်ဖခင်ကိုယ်တိုင်ပြောတဲ့သင်ရဲ့ဖြစ်ခြင်းကကောင်းရင်ကပြောတဲ့သင်ရဲ့ဖြစ်ခြင်းနဲ့သင်ကတန်ဖိုးရှိရသူဖြစ်တယ်။ဒါကြောင့်မိသားစုများ eternal value တိုင်းက eternal identity ကိုဖြစ်စေတယ်။ eternal identity တိုင်းကလည်း eternal destiny ကိုရောက်ရှိစေတာဖြစ်တယ်။ဒါကြောင့်မိသားစုများ anthropos ကဲ့သို့အသက်မရှင်ဘဲနဲ့ pneumatic ကဲ့သို့ဖခင်ကောင်းရင်ကမြင်တဲ့ဖခင်မြင်တဲ့အတိုင်းပဲသင်ရဲ့အသက်ရှင်ရှောင်းလန်းပါလို့မိသားစုများတယောက်စတန်ကိုခွန်အားပေးခြင်းပါတယ်။အရောက်တိုင်းမှာဖခင်ရှင်သာဝေကောင်းချီးပေးပါစေ။